Okay, let's go. အားလုံးမင်္ဂလာပါခင်ဗျာ Forex Trader မြန်မာအနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကုန်တွေအတွက်တကယ်ကိုရေးပါတဲ့ order flow နည်းစနစ်၄ခုအကြောင်းပြောပြသွားချင်ပါတယ်ဒီနည်းစနစ်တွေကဈေးကွက်တွေကိုပိုပြီးထိုးရင်းတည်မြင့်စေမှာဒီချပါပဲခဏလောက်စဉ်းစားကြည့်ရအောင်ဇရာပေါ်မှာမြင်နေရတဲ့ဈေးအတက်အကျတွေရဲ့နောက်ွယ်မှာဘာဇက်လန်းတွေရှိနေတယ်လဲဆိုတော့တကယ်မြင်နိုင်မယ်ဆိုရင်ရောโอเคအဲ့ဒါဆိုရင်လေကုန်တွေမှုနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေဘယ်လောက်တောင်ပြောင်းလဲသွားနိုင်မလဲအရင်ဆုံးအခြေခံကြတဲ့အချက်တွေကိုနားလည်အောင်ကြည့်အောင် order flow analysis ဆိုတာဘာလဲအလွယ်ဆုံးပြောရရင်ဒါကဈေးတွေဘာကြောင့်ဒီအတက်အကျဖြစ်နေရလဲဆိုတာဘာကြောင့်ဆိုတဲ့မေးခွန်းကိုဖြေရှင်းပေးတဲ့ဒီမျက်စိနဲ့ဓာတ်ရိုက်မမြင်နိုင်တဲ့ဖျောင်းနိုင်တွေရဲ့နောက်ွယ်မှာဝယ်သူတွေရောင်းသူတွေရဲ့ပမာဏကိုလေ့လာကြတာပေါ့โอเคဒီနေ့မှာတော့ဇရာမှာမြင်နေရတဲ့အချက်6ချက်ကိုကျွန်တော်ရှင်းပြပေးတော့မှာဖြစ်ပါတယ်ဟုတ်ပြီပထမဦးဆုံးအနေနဲ့ရိုးဈေးနှုန်းနဲ့ volume ကိုကြည့်နေတာထက်ကြော်လွန်ပြီးတော့အတွင်းကျလေ့လာကြည့်ရအောင်နံပါတ်1အနေနဲ့တန်ဖိုးတန်လိုက်လို့ခေါ်ပါတယ်ဒီအတွက် volume profile ကိုအသုံးပြုရမှာပါဈေးနှုန်းကိုတန်လိုက်တစ်ခုလို့ဆွဲငင်နိုင်တဲ့အရေးကြီးတဲ့နေရာကိုဘယ်လိုရှာဖွေမလဲဆိုတာကိုကြည့်ကြမယ်ဒီနည်းစနစ်မှာအဓိကကျတဲ့ဝါဟာရတစ်ခုကတော့ VBOC volume point of control ပါပဲလွယ်ပြောရရင်ဈေးကွက်မှာအယောင်းဝယ်အများဆုံးဖြစ်တဲ့ဈေးနှုန်းဆင့်ပေါ့ဝယ်သူတွေရောရောင်းသူတွေရောသဘောတူညီမှုရှိဆုံးတန်ဖိုးရှိတယ်လို့မြင်တဲ့နေရာတစ်ခုကိုကိုစားပြုပါတယ်အဲဒါကြောင့်မို့ဒီဆင့်ကဈေးနှုန်းအတွက်ဆွဲငင်အားတစ်ခုလို့ဖြစ်နေတတ်တာပါ VBOC လက်တွေ့အတုံးချနည်းအဆင့်၄ဆင့်ရှိပါတယ်တစ်အနေနဲ့ကတော့ရခင်ချိန်တက်တဲ့ဈေးကွက်ကိုရှာမယ်နှစ်အနေနဲ့ကတော့ဒီ area ပေါ်မှာ volume profile ကိုဆွဲမယ်သုံးအနေနဲ့ကတော့ VBOC အယောင်းဝယ်အများဆုံးဆင့်ကိုရှာမယ်လေးအနေနဲ့ကတော့အနာဂတ်အတွက် support resistance အတွက်ဒီဆင့်ကိုရေးဆွဲထားရပါမယ်အဓိကမှတ်ထားရမယ့်ချက်ကတော့ VBOC အဆင့်ကဈေးနှုန်းကိုတုစီဆွဲငင်တာမျိုးဒါမှမဟုတ်ဈေးနှုန်းရောက်လာရင်သုံးထုတ်တာမျိုးလှုပ်ဆောင်နိုင်တဲ့တန်လိုက်တွေလိုပါပဲဒုတိယနည်းစနစ်ကတော့တော်တော်စိတ်ဝင်စားဖို့ကောင်းပါတယ်ဘာလို့လဲဆိုတော့ဈေးကွက်တွေကစားသမားတွေခြံခဲ့တဲ့ခြေရာတွေကိုလိုက်ရှာတဲ့နည်းစနစ်ပါဒီနည်းစနစ်မှာတုံးတဲ့ဝေါ်ဟာရကတော့ stuck imbalance ပါဒါကို form bridge chart တွေပေါ်မှာလည်းတွေ့ရတတ်ပါတယ်အတိတ်ဘက်ကတော့ဝယ်သူဖြစ်ဖြစ်ရောင်းသူဖြစ်ဖြစ်တစ်ဖက်ဖက်ကအလွန်မဲအားပြင်းပြင်းနဲ့ရောင်းဝယ်လုပ်ခဲ့တဲ့နေရာတွေကိုပြတာပါတကယ်တော့အဲ့ဒါတွေကဈေးကွက်ကိုလွှမ်းမိုးချင်တဲ့သူတွေရဲ့ခြေရာတွေပေါ့ဗျာ imbalance ကိုဘယ်လိုတုံးပြုမလဲဒါလွယ်ပါတယ် form bridge chart တွေပေါ်မှာကြီးမားတဲ့ stuck imbalance zone ကိုတစ်ခုကိုရှာမယ်ပြီးလို့ရှိရင်အနာဂတ်အတွက်မြင်သာလိုက်မယ်ပြီးရင်အဲ့ဒီ zone တွေကိုရောက်လာတာကိုတုံ့ပြန်တာကိုစောင့်ကြည့်မယ်ဒါပါပဲလွယ်လွယ်လေးပြီးတော့ဘာလုပ်လဲဆိုတော့သူက supply demand zone ကိုရှာဖွေပေးတာနဲ့တူတူပဲဒီနည်းစနစ်ရဲ့အဓိကသဘောတရားကတော့ဈေးကွက်မှာမှတ်ဉာဏ်ရှိတယ်ဆိုပါပဲအတိတ်ကပြင်းပြင်းထန်ထန်အယောင်းဝယ်ဖြစ်ခဲ့တဲ့နေရာတွေကိုသူကမှတ်မိနေတတ်တာမျိုးပေါ့နော်နံပါတ်3အနေနဲ့ကတော့ဈေးနှုန်းကြောက်စုပေါ့နော် anchor viewers ဈေးနှုန်းကြောက်စုလို့ခေါ်တဲ့ anchor viewers volume weighted average price ရဲ့စွမ်းအားကိုလေ့လာကြည့်အောင်သူကတာမန် moving average rate တွေနဲ့တော်တော်กว่าတယ်ဗျဘာလို့လဲဆိုတော့သူကဈေးနှုန်းရဲ့ဈေးကွက်ရဲ့အရေးကြီးတဲ့အလှည့်အပြောင်းတစ်ခုကနေစတာဥပမာမြင့်ဆုံးဆွင် height တစ်ခုဒါမှမဟုတ်အနှိမ့်ဆုံးဆွင် low တစ်ခုလိုမျိုးတက်မှတ်အမှတ်တစ်ခုမှချိတ်ပြီးအဲ့နေရာကနေစထွက်တဲ့ volume weighted average price ဖြစ်ပါတယ်ဒီတူးကဘာအတွက်တုံးဝင်လဲဆိုတော့ဈေးနှုန်းက trend line တွားနေရင်ခဏလေးပြန်ဆုတ်လာတဲ့အချိန်ခါမျိုးမှာ anchor reverse line က dynamic support ဖြစ်ဒါမှမဟုတ် resistance တစ်ခုအနေနဲ့ကောင်းကောင်းအလုပ်လုပ်ပေးနိုင်တာပါဂုဏ်တော်မှုဝင်ဖို့အခွင့်အလမ်းတွေကိုရှာဖွေရမှာတော်တော်လေးသုံးဝင်ပါတယ်နောက်တစ်ခုကတော့ Viva ရဲ့ standard deviation blend တွေပါဈေးနှုန်းကပုံမှန်အတိုင်းထားတဲ့အများကြီးကျော်လွန်သွားပြီး over extended ဖြစ်နေပြီလားဆိုတာကို brand တွေကအချက်ပြပေးနိုင်ပါတယ်ဒါကြောင့်အဲ့ဒါရဲ့အမျက်ယူမဲ့target တွေကိုတက်မှတ်ဖို့အတွက်ဒါကတကယ့်ကိုတုံးဝင်ပါတယ်နောက်တစ်ခုကတော့ CVD divergence ပါဒါကဈေးကွက်ရဲ့လက်ရှိအရှိန်ဟုန်ကအောက်ကုန်တော့မယ်ပြောင်းလဲတော့မယ်ဆိုတာကိုချက်ပြပေးတဲ့ CVD cumulative volume
တိုက်တဲ့ divergence ကိုနားလည်ခြင်းပေါ့နော် CVD ဆိုတာကဝယ်အား volume နဲ့ရောင်းအား value ကြားကခြားနားချက်ကိုစုပေါင်းပြီးပြပေးတဲ့အညွှန်းကိန်းတစ်ခုပါခြုံငုံပြီးဈေးကွက်ကိုကြည့်ရမယ်ဆိုရင်တော့ဝယ်သူတွေကအားသာနေတာလားရောင်းသူတွေကအားသာနေတာလားဆိုတာကိုတိုင်းပြတာပါဒီနည်းစနစ်မှာအဓိက divergence ကွဲလွဲမှုပါဥပမာဈေးနှုန်းကအောက်ကိုဆက်ဆင်းပြီး lower low အတစ်တစ်ခုဖတ်လို့နေတယ်ဒါပေမဲ့အောက်က CVD indicator ကိုကြည့်လိုက်တဲ့အခါသူကအောက်ကိုမလိုက်တော့ပဲအပေါ်ကိုပြန်ကော့တက်ပြီး higher low ဖြစ်နေတာမျိုးပေါ့ဒါဟာဈေးနှုန်းရဲ့လှုပ်ရှားမှုရဲ့နောက်ွယ်ကဝယ်ရောင်းအားအရှိန်အဟုန်ကိုထပ်တူမကြတော့ဘူးဆိုတာကိုပြနေတာပါဆိုလိုတာကဈေးနှုန်းကတော့ကျနေတော့မယ်ဒါပေမဲ့နောက်ွယ်မှာရောင်းအားကအားနေလာပြီဒါဟာလက်ရှိ trend တစ်ခုအားကုန်တော့မဲ့ distortion pattern ဆိုတဲ့သဘောပါပဲနောက်ဆုံးအနေနဲ့ပြောရရင်တကယ်အရေးကြီးတာကသူတို့ကိုဘယ်လိုပေါင်းဆက်ပြီးဈေးကွက်ရဲ့ပြီးပြည့်စုံတဲ့ပုံရိပ်တစ်ခုကိုရယူမလဲဆိုတာပါဘယ်နည်းစနစ်မှတရားရာဂိုင်နှုန်းအမြင့်မမှန်ပါဘူးဒါတွေကဖြစ်နိုင်ခြေကိုယ့်ဘက်မှာအားတာစီဖို့ကူညီပေးတဲ့ကိရိယာတွေပဲဖြစ်ပါတယ်အဆုံးသတ်မှာတော့အားလုံးကိုခြုံငုံတုံးတက်ပြီးကိုယ်တိုင်ဆုံးဖြတ်ချက်ချဖို့လိုအပ်ပါတယ်ဒီကိရိယာတွေကိုတုံးပြတိုင်းကိုယ့်ကိုယ်ဒီမေးခွန်းလေးပြန်မေးကြည့်လိုက်ပါအခုဈေးကွက်ကဘယ်လိုဇလန်တစ်ပုတ်ကိုပြောပြနေတာလဲကျွန်တော်ဘယ်လိုမျိုးတင်ဆက်ပြီးသွားတာလဲအရင်လိုဈေးနှုန်းတွေကြည့်ုံတင်မဟုတ်တော့ပဲဒီမြင်တဲ့ဈေးကွက်တွေကိုစတင်လေ့လာကြည့်လိုက်ပါအဖြည်းဖြည်းနဲ့ဇာတ်တွေကစကောပြောလာနေတာကိုသိရပါလိမ့်မယ်ကျွန်တော်ဗီဒီယိုကတော့ဒီလောက်ပါပဲကျေးဇူးထူးတင်ပါတယ်ကျွန်တော်ဗီဒီယိုကြည့်ပြီးတော့အခုရတော့မယ်လို့လည်းမျှော်လင့်ပါတယ်အားလုံးကိုယ်ပိုင်စီးပွားရေးတွေနဲ့အောင်မြင်တဲ့သူတွေဖြစ်ကြပါစေခင်ဗျကျေးဇူးထူးတင်ပါတယ်